မင်္ဂလာပါရှင်။နေ့စဉ်တော်လန်နုပညာသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးနုပညာသတင်းတစ်ပုဒ်အနေနဲ့ခကြီးထဲမှာပကြီးပြာဝဲမဲဆောင်မြို့မှာပြုလုပ်နေတဲ့အကြောင်းတင်ဆက်ပေးပါမယ်။ကြီးဆရာမဂျက်စမင်းနဲ့ဆရာစောအေဖော်တို့အနုပညာမောင်နှမနှစ်ယောက်ပူးပေါင်းပြုလုပ်တဲ့ပကြီးပြာဝဲကိုထိုင်းနိုင်ငံမဲဆောင်မြို့ကဘော်ဒါလိုင်းဂယ်လာရီမှာကျင်းပပြုလုပ်လျက်ရှိပါတယ်။အဆိုပါပကြီးပြပွဲကိုမနေ့ကမေလ30ရက်နေ့ကစတင်ပြီးလာမယ့်ဇွန်လ1ရက်နေ့အထိပြသသွားမှာပဲဖြစ်ပါတယ်။ပကြီးပြပွဲကိုတော့ Down Through at Exhibition ခကြီးထဲမှာလို့အမည်ပေးထားပြီးမနေ့ကပြုလုပ်တဲ့ဖွင့်ပွဲအခမ်းအနားမှာတော့စူတောင်းဝပြုခြင်း၊ကြပြရွက်ဖက်ခြင်းအစီအစဉ်များပါဝင်ပြီးနေ့စဉ်နံနက်8နာရီမှည8နာရီအချိန်ထိမိသူမဆိုးအခမဲ့ဝင်ရောက်ကြည့်ရှုအားပေးနိုင်မှာပဲဖြစ်ပါတယ်။ဒီဆီယာမဂျက်စမင်းနဲ့ဆီယာစောအေဖော်တို့အနုပညာမောင်နှမနှစ်ဦးကတော့ယခုပြုလုပ်တဲ့ခကြီးထဲမှာပကြီးပြားပွဲကိုလာရောက်ကြည့်ရှုအားပေးကြဖို့အားလုံးကိုဖိတ်ခေါ်ထားပါရရှင်။ဆလဘီတရောဘူဆန်မိတ်ဆက်ပေးလာတဲ့ဘာဘလက်တို့အတွက်ယူနီဖောင်းစက်ရုံတည်ဆောက်ရေးကမ်းမိန်လေးအကြောင်းတင်ဆက်ပေးပါမယ်။လက်ရှိမှာတရောဘူဆန်ဟာ BBLE ရဲဘော်များရှိရာရှည်တန်းစစ်မျက်နှာပြင်မှာရောက်ရှိနေပြီးသူတက်ကြွနဲ့အနုပညာနဲ့စိတ်ခွန်အားမြင့်တင်ရေးအစီအစဉ်တွေမှာပါဝင်လျက်ရှိပါတယ်။အခုချိန်မှာတော့တရောဘူဆန်က BBLE ရဲဘော်များအတွက်ပြုလုပ်တဲ့ဘာဘလက်တို့အတွက်ယူနီဖောင်းစစ်ရုံတည်ဆောက်ရေးကမ်းမိန်းလေးကိုမိတ်ဆက်ပေးလာခဲ့ပါတယ်။လက်ရှိမှာရဲဘော်တွေဟာယူနီဖောင်းတွေကိုပြင်ပကဝယ်ယူနေရပြီးကုန်ကျစရိတ်မြင့်မားလျက်ရှိပါတယ်။ဒါအပြင်တည်ယူဖို့ဆောင်ရေးစရိတ်လည်းဈေးကြီးနေတာကြောင့်ယူနီဖောင်းတွေကိုကိုယ်တိုင်ချုပ်လုပ်နိုင်ဖို့အတွက်ယူနီဖောင်းစစ်ရုံစောင့်လုပ်ရန်ကြိုးပမ်းနေကြခြင်းလည်းဖြစ်ပါတယ်။လက်ရှိမှာစက်ယုံတိဆောက်ဖို့အတွက်မြေနေရာအစင်သစ်ရှိထားပြီးဖြစ်ကလိုအပ်တဲ့စက်ကရီယာတွေဝယ်ယူဖို့နဲ့ကုန်ကျစရိတ်အတွက်ပြည်သူတွေရဲ့အကူအညီလိုအပ်နေတာလည်းဖြစ်ပါတယ်။ပြည်သူတွေအနေနဲ့ဘာဘလက်တို့အတွက်ယူနီဖောင်းစက်ယုံကမ်းမင်းလေးမှာပါဝင်အပြည့်လိုပါကအညာတရာပေးရဲ့မက်ဆေ့ချာလင့်ကိုနှိပ်ပြီးနိုင်ငံလိုက်တက်ဆိုင်ရာဝေကြီးစနစ်များနဲ့ပါဝင်အပြည့်နိုင်ပါရရှင်။ဆက်လက်ပြီး SEM ရဲ့မြန်မာရုပ်ရှင်များကိုမဲဆောင်မြို့မှာပြသမယ်အကြောင်းတင်ဆက်ပေးပါမယ်။SEM ရဲ့မြန်မာရုပ်ရှင်များပြသမဲ့အစီအစဉ်အဖြစ်လာမဲ့ဂျွန်လ10ရက်နေ့မှာထိုင်းနိုင်ငံမဲဆောက်မြို့တွင်ညနေ5နာရီမှည9နာရီအချိန်ထိ Joint House မှာပြသသွားမှာပဲဖြစ်ပါတယ်။ဒါအပြင်ဂျွန်လ10ရက်နေ့မှာမဲဟောင်ဆောင်12ရက်နေ့13ရက်နေ့မှာချင်းမိုင်နဲ့21ရက်22ရက်နေ့30ရက်နေ့မှာဗန်ကောက်တို့မှာတီးတီးပြသသွားမှာပဲဖြစ်ပါတယ်။မဲဆောက်မြို့မှာပြသမယ့်အစီအစဉ်မှာတော့ရုပ်ရှင်ပြသခြင်းအပြင်စကားဝိုင်းအစီအစဉ်များတရုတ်ဖော်ခြင်းနဲ့အစားအသောက်ရောင်းချခြင်းများလည်းပါဝင်မှာဖြစ်ပါတယ်။ရုပ်ရှင်အတွက်ဝင်ကြီးအခမဲ့ဖြစ်ပြီးပရိသတ်တွေအနေနဲ့အိမ်နဲ့ဝေးကွာခဲ့ရတဲ့၃နှစ်ကျော်အချိန်မှာကိုယ့်ရဲ့ကိုယ်ရွာကိုမြေကိုရေကိုပြန်လည်ထိတွေ့ခံစားရတဲ့ခံစားချက်မျိုးကိုလည်းအပြည့်အဝရရှိစေမှာဖြစ်လို့တွားရောက်ကြည့်ရှုအားပေးကြဖို့တိုက်တွန်းလိုက်ရပါတယ်ရှင်။နောက်ဆုံးအမှုပညာသတင်းတစ်ပုဒ်အနေနဲ့ဒရိုက်တာနေနီလိုင်းခါရဲ့ပကြီးကားကိုလေလံတင်ရောင်းချသွားမယ့်အကြောင်းတင်ဆက်ပေးပါဦးမယ်။ Broken Tree ရဲ့ရုပ်ရှင်ကိုးကားထဲမှာတပုတ်ပါဝင်တဲ့ Samsara ရုပ်ရှင်ကိုရိုက်ကူးခဲ့သူဒရိုက်တာနေနီလိုင်းခါရဲ့ပကြီးကားကိုလေလံတင်ရောင်းချသွားမှာပဲဖြစ်ပါတယ်။လေလံကားလာကိုအချိန်တစ်ပတ်သာသတ်မှတ်ထားပြီးညှော်မှန်းကြံငင်စီအမေရိကန်ဒေါ်လာ500ခန့်မှန်းထားကြောင်းသိရပါတယ်။ဒီပကြီးကားဟာဒရိုက်တာနေနီလိုင်းခါရိုက်ကူးထားတဲ့ Samsara ရုပ်ရှင်ကနဲ့ဆက်ဆက်ပြီးရေးဆွဲထားတာဖြစ်ကဒီစကားထဲမှာပါဝင်တဲ့ PDF လူငယ်လေးရဲ့ပုံရိပ်တရံကိုမှီညံရေးဆွဲထားတာလေးဖြစ်ပါတယ်။တပေခွဲနှစ်ပေရှိတဲ့အဆိုပါပကြီးကားကိုလေလံတင်ရောင်းချခြင်းမှာရရှိလာတဲ့အကျိုးမြတ်ရဲ့80ရာခိုင်နှုန်းကိုမြေပြင်ကိုတိုက်ရိုက်လှူဒန်းသွားမှာဖြစ်ပြီး20ရာခိုင်နှုန်းကိုတော့ပကြီးရေးဆွဲသူကိုပေးသွားမှာဖြစ်တယ်လို့သိရပါတယ်။ပရိသတ်ဒီအနေနဲ့ဒီလေလံပွဲမှာပါဝင်လိုပါကတရားဝင်သတ်မှတ်ထားတဲ့ United Phone Friends Page ကတစဉ် officially ပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ကျွန်မကຫນွေဦးမေးပါ။Thank you.